အားလုံးပဲမင်္ဂလာပါဒေါက်တာလီလီ page မှာကြိုဆိုပါရစေ။ချောင်းဆိုးတယ်ဆိုတာကဒီလိုကာလတွေမှာအဖြစ်များတဲ့ယောဂတွေကတစ်ခုအပါအဝင်ဖြစ်ပါတယ်။ချောင်းဆိုးတယ်ဆိုတာကအကြောင်းအမျိုးမျိုးကြောင့်မို့လို့ဖြစ်နိုင်ပါတယ်။ပုံမှန်အေးမိပြီးတော့ချောင်းဆိုးတာမျိုးဖြစ်နိုင်တယ်လို့နာတာရှည်ယောဂတွေကြောင့်မို့လို့ချောင်းဆိုးတာမျိုးလည်းဖြစ်တတ်ပါတယ်။ချောင်းဆိုးဝေဒနာကိုအစောပိုင်းကာလမှာလူအများစုကလစ်လျူရှုထားလေးရှိတတ်ကြပြီးတော့ဆိုးဝါးပြင်းထန်လာတဲ့အခါမှာကုသမှုခံယူရန်စဉ်းစားတတ်ကြပါတယ်။အဲ့ဒီအခါမှာမလိုလားအပ်တဲ့နောက်ဆက်တွဲပြဿနာတွေပုံမှုဖြစ်ပေါ်လာနိုင်ပါတယ်။ဒါကြောင့်ချောင်းဆိုးခြင်းစတင်ဖြစ်ပေါ်တဲ့အချိန်ကနေစပြီးတော့ပုံမှုဆိုးဝါးမလာဘဲနဲ့အမြဲပြောက်ကင်းအောင်ဂရုစိုက်ခြင်းအပြင်နောက်ဆက်တွဲပြဿနာများကိုများစွာလျှော့ချနိုင်မှာဖြစ်ပါတယ်။ဘလို့အကြောင်းကြောင့်ချောင်းဆိုးတာပဲဖြစ်ဖြစ်ချောင်းဆိုးခြင်းကိုပို့ပြီးတော့ဆိုးစေတဲ့အချက်တွေများစွာရှိပါတယ်။အဲ့ဒါကြောင့်ဒီနေ့ဗီဒီယိုလေးထဲမှာတော့ချောင်းဆိုးဝေဒနာခံစားနေရတဲ့အခါမှာရှောင်ကျဉ်သင့်တဲ့အချက်တွေကိုမျှဝေပေးမှာဖြစ်ပါတယ်။ပထမဆုံးအချက်အနေနဲ့ကတော့အေးတဲ့အစာအစာတွေစားတောက်ခြင်းမှာရှောင်ကျဉ်ရပါမယ်။ရေခဲမုန့်၊ရေခဲကြောင်းအေးနဲ့အေးတဲ့အဖျော်ယမကာတွေစားတဲ့အစာအစာတွေကချောင်းဆိုးခြင်းကိုပို့ပြီးတော့ဆိုးဝါးနိုင်ကြောင်းတွေ့ရှိရပါတယ်။အေးတဲ့အစာအစာတွေဟာအသက်ရှူလမ်းကြောင်းတစ်လျှောက်ကိုခြောက်သွေ့စေခြင်းကြောင့်မို့လို့မအိမ်မသာခံစားရပြီးတော့ချောင်းဆိုးဝေဒနာကိုပိုမိုဆိုးဝါးလာတာဖြစ်ပါတယ်။ဒါကြောင့်ချောင်းဆိုးနေတယ်ဆိုရင်တော့အေးတဲ့အစာအစာတွေကိုရှောင်တာကအကောင်းဆုံးဖြစ်ပါတယ်။ဒုတိယတစ်ချက်အနေနဲ့ကတော့ညအိတ်ခန်းဒီမှာအစာပမာဏများစွာစားခြင်းရနေပြီးတော့ရှောင်ရပါမယ်။အထူးသဖြင့်အစာရည်မျိုးပြုံအတွင်းကိုအစာအိမ်အတွင်းကနေပြီးတော့အစာချေအက်ဆစ်အချင်ရည်ပြန်တက်တဲ့ယောဂရှိတဲ့သူတွေဟာညဘက်မှာအစာများများမစားသင့်ပါဘူး။ဘာလို့လဲဆိုတော့အဲ့ဒီလိုယောဂရှိတတ်တဲ့သူတွေကအစာများများစားလိုက်တဲ့အခါမှာအစာအိမ်ကနေပြီးတော့အက်ဆစ်တွေဟာအထက်ကိုပို့ပြီးတော့ဆန်တက်လာတဲ့အတွက်ကြောင့်မို့လို့လေချောင်းတစ်ဝိုက်မှာမအီမတာခံစားရပြီးတော့ချောင်းဆိုးခြင်းကိုပိုမိုပြီးတော့ဖြစ်ပေါ်စေတတ်ပါတယ်။ဒါကြောင့်ဖြစ်နိုင်မယ်ဆိုရင်မအိတ်ခင်3နာရီအလိုလောက်မှာအစာကြီးကြီးမားမားတွေကိုမစားတာဟာချောင်းဆိုးတာကိုတက်တာအောင်အကူအညီပေးနိုင်တဲ့အပြင်ကောင်းကောင်းအိပ်ပျော်စေမှာဖြစ်ပါတယ်။နောက်ထပ်တစ်ချက်ကတော့ချောင်းဆိုးနေတဲ့အခါမှာပက်လက်အိတ်ခြင်းကနေပြီးတော့ရှောင်ရပါမယ်။အိတ်ဆက်တဲ့အနေအထားပုံစံဟာလည်းချောင်းဆိုးခြင်းကိုအကျိုးသက်ရောက်မှုရှိပါတယ်။ပက်လက်အနေအထားနဲ့အိတ်ဆက်တဲ့အခါမှာတစ်နေ့တာလုံးအဆုတ်ထဲမှာစုဝေးနေတဲ့ချွဲတလိပ်တွေဟာလေချောင်းစီကိုဆန်တက်လာပြီးတော့ချောင်းဆိုးခြင်းကိုပို့ပြီးတော့ဆိုးဝါးလာစေပါတယ်။ဒါကြောင့်ချောင်းဆိုးယောဂခံစားနေရတဲ့အချိန်မှာပက်လက်မအိပ်ဖဲနဲ့ဘေးဆောင်ပြီးတော့အနေအထားနဲ့အိတ်ဆက်ခြင်းအပြင်ယောဂလက္ခဏာတွေကိုသက်သာစေမှာဖြစ်ပါတယ်။နောက်ထပ်တစ်ချက်ကတော့စီကြောအစားအစာများကိုစားသုံးခြင်းကနေပြီးတော့ရှောင်ရပါမယ်။စီကြောအစားအစာများမှာလေချောင်းရရန်ခြင်းနဲ့ချောင်းဆိုးခြင်းကိုဖြစ်စေတဲ့ drug ပေါင်းတစ်မျိုးပါဝင်ကြောင်းတွေ့ရှိရပါတယ်။အဲ့ဒီအချက်ကြောင့်မို့လို့စီကြောအစားအစာများဟာချောင်းဆိုးနေတဲ့အချိန်မှာမစားသင့်သောအစားအစာများမှာပါဝင်နေခြင်းဖြစ်ပါတယ်။ပုံမှန်အချိန်မှာဆိုရင်တောင်မှစီကြောစာတွေစားမယ်ဆိုရင်ချောင်းဆိုးတတ်တာမို့လို့ချောင်းဆိုးနေတဲ့အချိန်မှာဆိုရင်တော့ပိုပြီးတော့ရှောင်သင့်ပါတယ်။နောက်တစ်ချက်ကတော့ကိုကဆေးလိပ်တောက်တဲ့သူဖြစ်တယ်ဆိုရင်တော့ဆေးလိပ်တောက်ခြင်းကနေပြီးတော့ရှောင်ရပါမယ်။ဆေးလိပ်တောက်တာဟာအဆုတ်လေပြွန်ရောင်ရမ်းခြင်းကြောင့်မို့လို့နာတာရှည်ချောင်းဆိုးခြင်းကိုဖြစ်ပေါ်စေတဲ့အကြောင်းရင်းများမှာတစ်ခုအပါအဝင်ဖြစ်ပါတယ်။ဆေးလိပ်တောက်တာဟာလေချောင်းရဲ့ဘေးပတ်လေကိုမအီမတာဖြစ်စေပြီးတော့ချောင်းဆိုးခြင်းကိုအားပေးရုံသာမကဘဲနဲ့အဆုတ်ကင်ဆာရောဂါဖြစ်ပွားနိုင်ခြင်းကိုလည်းမြင်မာစေတာကြောင့်မို့လို့ရှောင်ကျဉ်သင့်ပါတယ်။နောက်တစ်ချက်ကတော့ကက်ဖီင်းတက်ပါတဲ့အစာအစာတွေကိုရှောင်ရပါမယ်။အစာအိမ်အက်ဆစ်အထွက်များခြင်းနဲ့အစာအိမ်အက်ဆစ်ချင်ရည်ဆန်တက်တဲ့ယောဂကြောင့်မို့လို့ချောင်းဆိုးတဲ့သူတွေမှာကက်ဖီင်းတက်ပါတဲ့အစာအစာများကိုရှောင်ရပါမယ်။ကက်ဖီင်းတက်ဟာအစာရည်မြွန်ပြွန်နဲ့အစာအိမ်ကိုဆက်သွယ်ပေးထားတဲ့ကြွက်သားတွေကိုပြေလျော့စေတဲ့အတွက်ကြောင့်မို့လို့ဆက်ချင်းပြန်ခြင်းကိုပို့ပြီးတော့ဆိုးစေပြီးတော့ချောင်းဆိုးခြင်းကိုပိုမိုပြင်းထန်စေကြောင်းတွေ့ရပါတယ်။နောက်ဆုံးတစ်ချက်အနေနဲ့ကတော့အလုပ်တွေကိုအလွန်အကျွံလှုပ်ခြင်းကနေပြီးတော့ရှောင်ရပါမယ်။ချောင်းဆိုးနေတဲ့အတွက်ကြောင့်မို့လို့အလုတ်ကနေပြီးတော့ခွင့်ယူရမယ်လို့မဆိုလိုပါဘူး။ဒါပေမဲ့ချောင်းဆိုးတဲ့ယောဂဟာလည်းခန္ဓာကိုယ်ရဲ့ကျန်းမာရေးစနစ်မှာတစုံတစ်ခုချွတ်ယွန်းနေတဲ့လက္ခဏာတရက်ဖြစ်တဲ့အတွက်ကြောင့်မို့လို့အလုတ်အလွန်ကျွံမလုပ်ဘဲနဲ့အနားယူခြင်းအပြင်ခုခံအားစနစ်တိုးတက်လာပြီးတော့ချောင်းဆိုးဝေဒနာကိုအမြန်သက်သာပြောက်ကင်းလာနိုင်မှာဖြစ်ပါတယ်။အထက်မှာပြောပြခဲ့တဲ့အချက်တွေကတော့ချောင်းဆိုးနေတဲ့အခါမှာသတိပြုရှောင်ကျဉ်ခြင်းအပြင်ချောင်းဆိုးခြင်းကိုအမြန်ဆုံးသက်သာပြောက်ကင်းစေပြီးတော့နောက်ဆက်တွဲပြဿနာတွေမဖြစ်ပွားစေရန်လည်းကာကွယ်နိုင်မှာဖြစ်ပါတယ်။ဒီဗီဒီယိုလေးကချောင်းဆိုးဝေဒနာခံစားနေရတဲ့သူတွေအတွက်တစုံတရာအကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်။အဆုံးထိကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးကျေးဇူးတင်ရှိပါတယ်။
ကျမရေးနဲ့ပတ်သက်ပြီးသိချင်တာတစ်ခုခုရှိတယ်ဆိုရင်လည်း comment ချန်ထားခဲ့လို့ရပါတယ်။နောက်ဗီဒီယိုတွေမှာလည်းကျမရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုပြောပြပေးအောင်မှာဖြစ်လို့ဒီဗီဒီယိုလေးကို Facebook ကနေကြည့်နေတယ်ဆိုရင် page လေးကို like and follow လေးပြုလုပ်ထားပေးပြီးတော့ YouTube ကနေကြည့်နေတယ်ဆိုရင်တော့ subscribe ခလုပ်လေးကိုနှိပ်ထားပေးပါနော်။အားလုံးပဲစိတ်ချမ်းသာကိုယ်ချမ်းသာစွာနဲ့တက်တန်းစိတ်နေနိုင်ကြပါစေ။